မင်္ဂလာပါရှင်ဧပြီလ28ရက်တင်းငွေနေ့ရဲ့သတင်းကြားပြည်တွင်သတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပထမဦးစွာတင်ဆက်ပေးမှာကတော့မြောက်ရီမဲဆောက်ချစ်ကြည်ရေးတရအမှတ်1ပြန်ဖွင့်တဲ့သတင်းဖြစ်ပါတယ်မြန်မာတိုင်းနယ်ဆက်မြောက်ရီမဲဆောက်ချစ်ကြည်ရေးတရအမှတ်1ကိုဧပြီလ28ရက်နေ့နဲ့10နာရီကျော်ကပြန်လည်ဖွင့်နေကြောင်းဒေသခံများထံမှသိရပါတယ်မြောက်ရီမဲဆောက်ချစ်ကြည်ရေးတရအမှတ1ကိုပြီးခဲ့တဲ့ဧပြီလ21ရက်တွင်ပိတ်ထားခဲ့ခြင်းဖြစ်ပြီးတော့အဲ့ဒီလိုပိတ်လိုက်ခြင်းကြောင့်မြောက်ရီမှာမဲဆောက်သူသွားမဲ့သူများထောင်ထဲကြီးစောင့်ဆိုင်းခဲ့ရကြောင်းဒေသခံများထံမှသိရပါတယ်မြောက်ရီဘက်မှထိုင်းဘက်အသွားပိတ်ခဲ့တော့လေမဲဆောက်မှမြောက်ရီတို့အဝင်ကိုလက်ခံခဲ့ပြီးရှင်နေတွင်မြောက်ရီမှထိုင်းမဲ့သူသွားလာမှုကိုဖွင့်ပေးလိုက်ကြောင်းသိရပါတယ်ရှင်။ဆက်လက်တင်ဆက်ပေးမှာကတော့မော်လမြိုင်လူငယ်သင်တန်းကျောင်းတွင်ဆရာမတူအသက်ခံရပြီးကျောင်းသားတူထွက်ပြေးနေတဲ့တွင်ဖြစ်ပါတယ်။မော်လမြိုင်မြို့ရှိမော်လမြိုင်လူငယ်သင်တန်းကျောင်းတွင်ဧပြီ26ရက်နေ့နဲ့ပိုင်းကဆရာမတူအသက်ခံရပြီးကျောင်းသားတူထွက်ပြေးနေကြောင်းသိရပါတယ်။အသက်ခံခဲ့ရသူမှာမော်လမြိုင်လူငယ်သင်တန်းကျောင်းရှိစာကြည့်တိုက်တွင်နေထိုင်နေအသက်53နှစ်အရွယ်ဒေါ်ဆန္နာဝင်းဆိုသူဖြစ်ကြောင်းဧပြီ26ရက်နေ့နဲ့6နာရီ50မိနစ်ခန့်က၎င်းအားလေပင်တွင်အရိုးသွားရှစ်လက်မကန့်ရှိအနီရောင်ကိုယိုးတက်ဆင်ထားတဲ့ကကြေးဆိုင်လျက်အိယာပေါ်တွင်သေဆုံးနေသည်ကိုတွေ့ရှိခဲ့ရတယ်လို့ဆိုပါတယ်။သင်တန်းကျောင်းကနေကျောင်းသားတယောက်ထွက်ပြေးနေတယ်လို့သိရတယ်။တက်ဆိုင်ရာကလည်းစုံစမ်းရှောက်ဝေမှုတွေလှုပ်ဆောင်နေပါတယ်။လက်ရှိမှာလည်းလူငယ်သင်တန်းကျောင်းဝင်ထဲမှာရှိနေတဲ့သူတွေအားလုံးကိုစစ်ဆေးမှုတွေလှုပ်ဆောင်နေပါတယ်လို့ဒေသခံတို့ကပြောကြားကြောင်းသိရှိရပါတယ်ရှင်။ထမန်တင်ဆက်ပေးမှာကတော့ကြံကင်းမြို့နယ်တွင် AR မြေတွင်ရေစင်းချိုးတဲ့အမျိုးသားလေးဦးရေနစ်သေဆုံးတဲ့သတင်းဖြစ်ပါတယ်။ARE တိုင်းကြံကင်းမြို့နယ်တွင် ARE မြေတွင်ရေစင်းချိုးတဲ့အမျိုးသားလေးဦးရေနစ်သေဆုံးခဲ့တယ်လို့မြန်မာနိုင်ငံမိသက်တပ်ဖွဲ့ကထုတ်ပြန်ထားပါတယ်။ဧပြီ28ရက်နေ့နက်9နာရီခွဲက ARE တိုင်းဒေသကြီးကြံကင်းမြို့နယ်အကောက်တောင်ကျေးတောက်ကြတူးကျေးရွာနီး ARE မြေတွင်သို့အမျိုးသား5ဦးရေစင်းကူးခဲ့ကြောင်းသိရပါတယ်။အခုလိုရေကူးသူ5ဦးအနက်4ဦးမှရေနစ်သေးတာကြောင့်ကြံကင်းမြို့နယ်မိသက်စခန်းမှာရှာဖွေခဲ့စေတပ်ဖွဲ့ဝင်များအရင်မိသက်တပ်ဖွဲ့ဝင်များရွှေတောင်ပရိုက်တလူမှုကူညီအသင်းဝင်များဖြင့်ရှာဖွေခဲ့စေလူငယ်များတွားရောက်ကူညီဆောင်ရွက်ခဲ့ကြောင်းသိရပါတယ်။အဒီနောက်ရေနစ်သေးဆုံးသူအမျိုးသား4ဦးအားရွှေစိတ်သာလူမှုကူညီအသင်းနှင့်မြစ်တာမိုလူမှုကူညီအသင်းတို့မှသူနာတင်ရင်များဖြင့်အင်ပင်မြို့တိုက်နယ်စေယုံသို့ပို့ဆောင်ပေးခဲ့ကြောင်းသိရပါတယ်ရှင်။နောက်ဆုံးတင်ဆက်ပေးမှာကတော့မြဆိုင်ရောင်ကြေးလက်စီမံကိန်းငွေတွေကို PDF ကဓမြတိုက်သွားတဲ့တင်ဖြစ်ပါတယ်။တနင်္လာနေ့တိုင်းဒေသကြီးကော့တောင်းမြို့နယ်တွင်ဧပြီလ26ရက်နေ့နဲ့ပိုင်းကမြဆိုင်ရောင်ကြေးလက်စီမံကိန်းငွေများကို PDF အမိခံအကြံဖတ်အုပ်စုကဓမြတိုက်ယူဆောင်သွားတာကြောင့်ငွေကျပ်သိန်း900ကျော်ဆုံးရှုံးသွားတယ်လို့သိရပါတယ်။ဖြစ်စဉ်မှာကော့တောင်းမြို့နယ်ခမောက်ကြီးမြို့တွင်ရှိအေးချမ်းသာကြေးရွာတွင်နေထိုင်သူမြဆိုင်ရောင်ကြေးလက်စီမံကိန်းတာဝန်ခံဒေါ်စိုးထိပ်အပါအဝင်5ဦးတို့ဟာကောက်ခံရရှိထားတဲ့စီမံကိန်းမှအခြေငွေများကိုပြန်ဆက်ရန်အတွက်ဧပြီ26ရက်နေ့နံနက်8:45မိနစ်အချိန်ခန့်ကကားဖြင့်ခမောက်ကြီးမြို့သို့ထွက်ခွာလာစဉ်အောင်ချမ်းသာကြေးရွာအဝင်သို့ရောက်မှမျက်နှာဖုံးများတက်ထားတဲ့အင်အား15ဦးခန့်ပါဝင်တဲ့အစံဘတ်အုပ်စုကကားကိုရတန့်ခိုင်းကလမ်းမေးစီုံချံအတွင်မောင်းခိုင်းပြီးတဲ့နောက်ရင်ပေါ်ပါငွေကျပ်သိန်း900ကျော်ကိုတပြားတည်းယူဆောင်သွားခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။ဖြစ်စဉ်အတွင်းမြဆိုင်အောင်ကြည်လက်စီမံကိန်းတာဝန်ခံဒေါ်စောထိပ်အပါအဝင်5ဦးတို့ကိုမတော်ရင်နဲ့အတူပြန်လွှတ်ပေးခဲ့တော့လေစီမံကိန်းပိုင်ငွေကျပ်913သိန်းကိုယူဆောင်သွားတယ်လို့သိရပါတယ်ရှင်။